ခုတော့ကျမရဲ့ဆန်ရသတင်းတစ်ခုကိုတင်ပြချင်ပါတယ်မိခင်ဝန်ဝေတဲ့တဲဂါဇကလေးငယ်ရဲ့အုံနောက်ဖုန်ဖြိုမှုကိုထိခိုက်စေတယ်လို့ယူဆတဲ့ဇီကာဗိုင်းရပ်စ်ပိုးနိုင်ငံတော်များများမှာပြန့်နှံ့ဖြစ်ပွားနေတဲ့အပေါ်စိုးရိမ်မှုတွေတိုးတက်လာနေပါတယ်ကမ္ဘာတဝန်းအရေးပေါ်ကျန်းမာရေးအခြေအနေဖြစ် WHO ကလည်းကြေညာထားပါတယ်အမေရိကန်ယောဂပိုးထိန်းချုပ်ရေးနဲ့ကာကွယ်ရေးဌာနကတော့ဒီဇီကာဗိုင်းရပ်စ်ပိုးအဓိကဖြစ်ပွားတဲ့ဘရာဇီးလ်နိုင်ငံနဲ့တခြားနိုင်ငံတွေဒေသအပေါင်း20ခုကိုကိုဝန်ဆောင်မိခင်တွေခီးအသွားလာရှောင်ကျဉ်ကြဖို့အကြံပေးချက်တွေထုတ်ပြန်ထားပါတယ်။ဇီကာဗိုင်းရပ်စ်ပိုးကြောင့်ဘလို့ရောဂါလက္ခဏာတွေဖြစ်နိုင်ပြီးဘလောက်ထိဆိုးဝါးနိုင်ပါသလဲ။ AP သတင်းတပုတ်ပေါ်အခြေခံပြီးတော့မက်ကင်ပြူထွေးကတင်ပြထားပါတယ်ရှင်။မြန်မာနိုင်ငံမှာချင်ကြားလို့ခေါ်တဲ့ Aedes aegypti အမျိုးအစားချင်ကိုသွေးလိုတုတ်ကွေးရောဂါသေဆောင်တဲ့ချင်အဖြစ်လူတွေကဟိုးရင်ကလေးကသတိထားသိကြပါတယ်။အခုတခါစီကားလို့ခေါ်တဲ့နောက်ထပ် virus ပိုးတစ်မျိုးကိုလည်းဒီချင်တွေကပဲပြန့်ပွားအောင်လုပ်နေသလားဆိုတာကိုလူတွေကစိုးရိမ်နေကြပါတယ်။နိုင်ငံတချို့မှာစီကား virus ပိုးကြောင့်အုံနောက်ဖွံ့ဖြိုးမှုမရှိဘဲမွေးဖွားလာတဲ့ကလေးငယ်တွေပုံမှန်များပြားလာနေတာပါ။ဒီ virus ပိုးအထူးကပြန့်နှံ့ဖြစ်ပွားနေတဲ့တောင်အမေရိကနိုင်ငံတွေမှာအမျိုးသမီးတွေကလေးယူဖို့ကိစ္စကိုရွှေ့ဆိုင်းနေရတဲ့အထူးပါ။တကယ်တော့ဒီစီကား virus ပိုးဟာအစ်စ်တော်မဟုတ်ပါဘူး။1948ခုနှစ်ကတည်းကရှိခဲ့တဲ့ရောဂါပိုးပါ။ယူဂန္ဒာနိုင်ငံမှာပထမဆုံးဖြစ်ခဲ့ပြီးအဲဒီနောက်အာဖရိကတိုက်ကတခြားနိုင်ငံတွေအဲဒီကနေတဆင့်မှဘင်္ဂလားဒေ့ရှ်နဲ့မလေးရှားလိုအာရှနိုင်ငံတွေနဲ့ပစိဖိတ်ကျွန်းဒေသတွေမှာဖြစ်ခဲ့ပြီးအခုတော့တောင်အမေရိကနိုင်ငံတွေမှာပါဖြစ်ပွားနေတာပါချင်းတွေဟာခရီးဝေးကြီးကိုသွားလာလေးရှိတဲ့သတ္တဝါတွေမဟုတ်တာကြောင့်ဇီကာဗိုင်းရပ်စ်ပိုးကူးစက်မှုနဲ့ပတ်သက်လို့လည်းမှန်းဆပြောဆိုတဲ့အစင်မှသာရှိနေပါသေးတယ်ဒေါက်တာလောရာရော့ဒရီဂျစ်ဟာတကွေရေသက်ရှိရင်းနဲ့အပူပိုင်းဒေသဆေးဝါးပညာဆိုင်ရာလန်ဒန်တက္ကသိုလ်ကကူးစက်ရောဂါလေးလာရေးဌာနကပေါမောက်ကတူပါခြေကြောက်ဖြစ်တဲ့ဗိုင်းရပ်စ်ပိုးတွေအကြောင်းကိုသူတည်တနာအများပြားလုံနေတဲ့အသူတူလည်းဖြစ်ပါတယ်ဒီရောဂါပိုးကူးစက်မှုဘာကြောင့်နေရပြောင်းသွားတယ်လဲဆိုတာကျမတို့မသိပါဘူးကျမတို့မသိတာတွေလည်းအများကြီးပါဖြစ်နိုင်တာကတော့ဒီဗိုင်းရပ်စ်ပိုးအသွင်လက္ခဏာပြောင်းပြီးတော့ကူးစက်ဖို့ပိုးပြီးတော့လွယ်ကူသွားတာမျိုးဖြစ်နိုင်တယ်လို့ကမ္ဘာတဝန်းမှာဒီခီးအသွားလာတွေကလည်းပိုးပြီးတော့များလာတာကြောင့်ဖြစ်နိုင်ပါတယ်နိုင်ငံတစ်ခုမှာကူးစက်ခံရတဲ့သူတယောက်ကနောက်နိုင်ငံတစ်ခုကိုသွားတယ်ဆိုရင်သူရောက်သွားတဲ့နိုင်ငံမှာရှိတဲ့ချင်းကသူ့ကိုကိုက်အဲ့ဒီကနေမှတခြားလူတွေကိုယောဂါပြန့်ပွားသွားတာမျိုးဖြစ်နိုင်ပါတယ်ဇီကာဗိုင်းရပ်စ်ပိုးဟာလူကိုသေစေနိုင်တဲ့ယောဂါပိုးတော့မဟုတ်ပါဘူးတချို့ဆိုရင်ယောဂါလက္ခဏာခံစားလို့ခံစားလိုက်ရမှန်းတော့မသိတယ်လို့တချို့ကတော့အချိန်ခဏအတွင်းမှာပျောက်ကင်းသွားတတ်ကြပါတယ်ဇီကာယောဂါပိုးလက္ခဏာတွေနဲ့ပတ်သက်လို့ဒေါက်တာရော့ဒရီဂျစ်ကအခုလိုရှင်းပြပါတယ် Symptoms are fever low fever အပြားတက်တာကိုယ်အပူချိန်ခံရင်းတွေရှိတာအဖုပိတ်တွေထွက်လာတာနှုံးချီတာကြွက်သားနဲ့အဆစ်အမြစ်တွေနာကျင်တာမျိုးယောဂါလက္ခဏာတွေကိုတွေ့ရတတ်ပါတယ်အထူးသဖြင့်ဆူဆူဝါးဝါးရာရံတာမျိုးခံစားရတတ်ပါတယ်နှစ်ရက်လောက်တော်တော်ကြီးကိုမတက်မတာရာရံပြီးတော့အဲ့နောက်ပိုင်းမှာမျက်လုံးတွေလည်းနီလာတတ်ပါတယ်ဒီယောဂပိုးကလူကိုမသိစေဘူးဆိုပေမဲ့လောလောဆယ်စိုးရိမ်ကြီးဖြစ်နေရတဲ့ကိစ္စကတော့ဘရာဇီးနိုင်ငံမှာအုံနောက်မဖွံ့ဖြိုးတော့တဲ့ကလေးငယ်တွေမွေးဖွားနှုန်းတိတိတသာမြင့်တက်လာတာကြောင့်ပါ။ပြီးခင်ဝမ်အတွင်းဒရေသားရဲ့အုံနောက်ဖွံ့ဖြိုးမှုကိုဒီယောဂပိုးကရပ်တန့်ပစ်လိုက်ကြပါ။အုံနောက်မဖွံ့ဖြိုးတော့တာကြောင့်ကလေးငယ်တွေဟာမွေးဖွားလာတဲ့အချိန်မှာပုံမှန်ခေါင်းပုံစံမရှိတာဒါမှမဟုတ်ရင်လည်းခေါင်းသေးသေးလေးတွေဖြစ်နေတာပါ။စီကာယောဂါပိုးရှိနေတဲ့ယောဂါလက္ခဏာတွေကိုသိနိုင်တယ်ဆိုပေမဲ့လည်းတကယ်တမ်းကူးစက်ခံရတဲ့သူဟာဒီယောဂါပိုးကူးခံနေရတာလားဒါမှမဟုတ်သွေးလိုတုတ်ကွေးလိုတခြားယောဂါပိုးတစ်ခုခုဖြစ်နေတာလားဆိုတာခွဲခြားဖို့အစောပိုင်းမှာတုန်းကတော့သိမလွယ်ကူခဲ့ပါဘူးin the beginning of the Zika epidemic in Brazil people did not ဆောပိုင်းတုန်းကတော့သွေးလွန်တုတ်ကွေးလားဇီကာလားဆိုတာကိုဘရာဇီးလ်တွေသိပြီးတော့မခွဲတတ်ခဲ့ပါဘူးအခုတော့နည်းနည်းလေးကွဲကွဲပြားပြားဖြစ်လာပါပြီဥပမာဇီကာကယောဂါမဖြစ်ခင်မှာအဖုအပိတ်တွေထွက်တယ်သွေးလွန်တုတ်ကွေးကတော့အဖုအပိတ်တွေမထွက်ခင်ပထမ2ရက်လောက်ဖျားပါတယ်နောက်သွေးလွန်တုတ်ကွေးကမျက်စိနေတာရတာတွေဖြစ်ခဲ့ပါတယ်ဖြစ်လေလည်းမရှိပါဘူးအခုတော့လူတွေနည်းနည်းကွဲကွဲပြားပြားသိလာကြပါပြီအခုချိန်ထိတော့ဇီကာယောဂါပိုးကိုဟန့်တားနိုင်တဲ့ကာကွယ်ဆေးမရှိသေးပါဘူး။ယောဂါကူးစက်ခံရပြီးမွေးလာတဲ့ကလေးငယ်တွေကိုပုံမှန်ပြန်ဖြစ်အောင်ကုသပေးနိုင်တဲ့နည်းလမ်းလည်းမရှိသေးပါဘူး။ So when the baby then develops, the brain doesn't develop some structures. ကလေးကကြီးလာပြီမြဲအုံနောက်ကတော့ဖွံ့ဖြိုးမလာပါဘူး။တချို့အုံနောက်ဖွဲ့စည်းမှုဘိုင်းတွေပျောက်နေတာ။အုံနောက်ကသေးနေတာ၊ခေါင်းသေးပြီးတော့မွေးလာတာမျိုးတွေပါ။ဒါဟာအုံနောက်မဖွံ့ဖြိုးတော့တဲ့ယောဂါလို့စမ်းသပ်သိရှိရတဲ့အချိန်မှာအချိန်ကလွန်းနေပါပြီ။အုံနောက်ဖွဲ့စည်းပုံအစိတ်အပိုင်းတွေပါမလာတော့တာကိုပြန်ပြီးတော့ပြင်ယူလို့မရနိုင်တော့ပါဘူး။ဒရေသားငယ်အဆင့်မှာကလေးငယ်တွေဇီကာယောဂါပိုးကူးစက်မခံရအောင်ဟန့်တားနိုင်ပေနည်းလမ်းတွေကိုဆရာဝန်တွေကတော့ကြိုးစားရှာဖွေနေကြပါတယ်။ HIV ယောဂါပိုးကိုထိန်းချုပ်ထားနိုင်တဲ့ ARV ဆေးလိုဇီကာယောဂါပိုးကိုထိန်းချုပ်နိုင်တဲ့ဆေးဝါးတွေဖော်ဆက်နိုင်အောင်စက်သက်သုတေသနလုပ်နေကြတယ်လို့ဒေါက်တာရော့ဒရီဂျစ်ကပြောပါတယ်။
တစ်ချိန်တည်းမှာလဲယောဂဖြစ်ပွားမှုအစဉ်အဆက်ကိုသိနိုင်ဖို့အတွက်မိခင်ဝမ်းထဲမှာရှိနေတဲ့သရေသားကိုအထရာဆောင်းအကျဉ်းချုပ်ရိုက်ဆက်သက်စစ်ဆေးပြီးတော့ယောဂဖြစ်ပွားမှုအစောဆုံးအစမှာကလေးကသိနိုင်ဖို့ကြိုးစားနေကြပါရဲ့ရှင်။